Pablo tujuh belas orang lembu. Oh, ini bila tujuh belas lembu jauh, tu tujuh. Eh, lembu ni jauh dah, tiga lembu jauh. Mereka pun jauh macam lembu jauh. Tu suai lembu jauh. Tu aja jauh lah, uah uah di tanah. Tu gua nama dia berdua. Eh, lembu lembu. Naya mesti dia orang ni dia semua lah. Jangan sih lah, tiada. Macam lembu lah, eh lembu ni bo. Cepat orang lembu ni dah, tu betul lah. ตัวนี้เดี๋ยวจะชี้ใจตัวที่เลยจะว่าตัวมันขังพาไปเลยตัวนี้ก็เปลี่ยนอะไรบ่โอ้ในบิ๊กมาร์ทเทียบเยอะเลยไม่ใช่ตัวนี้ก็ไอ้เรื่องนี้เดี๋ยวจะที่เราไม่เอาไม่เป็นเราจะไม่เราไม่เอาตัวสวยเลยไม่ใช่ตัวยาวเลยวัววัวที่ทาร์เลยตัวนี้เลยอ่างเหรอตัวนี้เลยเต้ไอ้หมูเบี้ยวเลยบ่ไอ้เพียงเบี้ยวสมัยเลยไม่ใช่กูยี่ก็ กูอยากดูนี่เนี่ยนี่เนี่ยกูในรีเลชั่นชิพแบบเนี้ยกูว่าทิ้งทิ้งอะไรสักอย่างนี่อะไรจะโน้ตเชื่อไหมหรือว่าไปดูเนี่ยสิกูใส่ชุดอะไรดูกูอาเป็นตัวจ่ายตัวจ่ายตัวจ่ายนะตัวกูอ่ะนับเทียบแบบตัวผมอะไรเนี่ยอะไรเนี่ยตัวมาเปลี่ยนเลยคลีสเลยกูมาเสียชีวิตปีก็ได้ คลีดูไปสิลูกจีนเนี่ยว่าลูกจีนเนี่ยผู้ชายเนี่ยตู้กูช่วยเนี่ยแม่นี่กูน่ารอดรอดได้ป่ะเลยอะไรรอดตู้ไม่ตัวอะไรบาร์ละก็โอเคแล้วมาเตะเดียวไงเนี่ยสมมาละยามพี่อะไรตีละไปมันเล่าเอาเอ็นยูเลยบอกเชี่ยวไม่เล่าไปได้ตู้ไม่ตัวละวะโอเคจนน่ารอดเอ็มมาตีมิชิโร่แล้วเราดูเรื่องยาวบลูพี่เนี่ยเราไม่ได้กูว่ากูก็กล้าไปใหญ่นะนี่ไอ้เราตลาดลีกาเราใหญ่เนาะดูเรื่องเชี่ยวกูตีสาวเท่าไหร่ตู้ไม่ตีสาวเท่าไหร
အဲ့တော့ဒီလေမချသေးပါဘူးတော်တော်စေသူတို့ဘယ်လိုခေါ်မလဲသူတို့ကိုလေတက်စ်လုပ်တဲ့ဆင်းပဲရှိပါသေးတယ်အခုဆိုသူကထွက်ပြေးနေတာပေါ့လေတပည့်ကသာဘာတွေပြောလဲတော့မသိကျွန်တော်လည်းကွန်မတီသိမ်းမဖတ်ရဘူးကွာတော့စေကူးကခုနေ့ဆိုတော့ဘာပြီးတော်ပြီးတော့ပြီးမဖတ်ရတော့ဘူးဆိုပြီးတော့အဲ့လိုမျိုးရတာပေါ့အဲ့တော့သူကတော့သူ့ကိုကမ်းလန့်နေတယ်နောက်တစ်ခေါက်ဆိုရင်လည်းမောင်လေးခေါ်မယ်တော့တ
ဲ့လိုဆိုတော့သူတို့ရဲ့ဟိုဟာကိုကြည့်ရတာပေါ့နော်သူတို့ရဲ့အနာဂတ်သူတို့သူတို့ဆုံးမြတ်ပါလိမ့်မယ်ဟုတ်ကဲ့ကဲလေးအောင်ဒီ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 ဘာလို့ပါလဲဒီဘာလို့ပါလဲဆက်လဲလုံးမယ်ဆိုတော့တက်တက်ကြွတော့ရှိတယ်အဲသူတို့ရဲ့အနာဂတ်သူတို့သူတို့မသိဘူးဖြစ်နေတာပေါ့နေနေပါပါလေးပေါ့ကာမောနာလောက်ကတော့သင်ပေးပါဒါကတော့ကြာကြာကြာမှာတမ်းမဲ့ဟာလေးပေါ့နော်ကိုကလေးပဲအိမ်တောင်စီလောက်ရမယ်ဘွားတကူတိုက်ပွဲဝင်ရမယ်ဒါကတော့ဒွေးခေါ်ယူစားပိုင်းစကားပြောတဲ့တရားတရားဟိုလေးလေးစားဆက်ဆံရမယ်ဟာလူတန်ဖိုးကဘလို့ရှိတယ်လူတန်းကဘလို့တန်ဖိုးထားပြီးဆက်ဆံရမယ်လူတန်းလူထဲမှာတန်ဖိုးလေးတွေရှိရပေါ့အဲ့တန်ဖိုးကမအင်အားဖြစ်အောင်လုပ်ရမယ်ဒါတွေကတော့ logic ပိုင်းဆိုင်ရာဒသနာပိုင်းဆိုင်ရာတော့အမြဲတမ်းဆုံးမှာပါဟုတ်ကဲ့အများကြီးတော့သင်ပေးရမှာပါဟုတ်ကဲ့ဟို relationship တွေပေါ့နော်အဲ့တောင်ရဆက်ဆံတဲ့အချိန်မှာဒီစကားမပြောအောင်ဒီကပြောရင်တစ်ဖက်တစ်မျိုးထင်တယ်ဒီကတော့ပြောသင့်တယ်ဒါကတော့တောင်းမှန်ရမယ်ဒါကတို့လို့ရမယ်ဒါကတော့ကျွန်တော်ထင်ကြောင်းမှာဟုတ်ကဲ့ပါခလေးကနောက်ထပ်ဒီပညာကိုဆက်တွေ့ရတော့မှာလားအခုပြိတ္တကဒီခုနဲ့ဒီနေ့ပြိတ္တလေးရှိလို့ဆိုရင်နောက်ထပ်ဆက်တွေ့ရအောင်မလားငယ်လေးရောတွေ့ရအောင်မလားဘယ်လိုလေးရှိနေလဲကိုဟိုအဲ့ဒါတော့ surprise ပေါ့ဒါဘယ်လိုဒီဒီမဆုံးမြတ်ပါဘူးကွာပရိသတ်ရဲ့ response ပေါ်မှာကြည့်ပြီးတော့တုံ့ပြန်မှုပေါ်မှာကြည့်ပြီးတော့သူနေလဲဆက်ပြီးဆုံးမြတ်ပါလိမ့်မယ်ဟုတ်ကဲ့